ရန်ရောမလို့တတ်ပါဘူးဒါပေမဲ့ချစ်တယ်နေအဆင်ပြေပါတယ်ကျွန်တော်တို့ဘဝကျွန်တော်တို့ပတ်သက်ခဲ့တဲ့တန်တန်း6နှစ်မှာအကြအောင်ပြတ်ဘူးလားဆိုလို့16ရက်လောက်ပဲရှိပါတယ်ကျွန်တော်အများသူစိတ်တိုင်းကြပဲနေရကိုကအရန်မလို့တတ်ပဲနေခေါမလေးကရိုရာရန်လိုချင်တယ်ဆိုတော့လေသိတော့လေစိတ်မပြေဘူးကျွန်တော်လည်းအကြံမပေးတော့ဘူးကွာကျွန်တော်ကအပြင်မှာလည်းအဲ့တိုင်းပါပဲဆိုရှယ်မီဒီယာပေါ်မှာအဲ့လောက်မတင်ပြတာမတင်ပြဘူးဆိုတာလည်းအဲ့လိုအခုလိုမျိုးပေါ့နော်အဲ့လိုတစ်ခုခုတင်လိုက်ရင်ဟိုပြောဒီပြောတာကောင်းတာရောဆိုးတာရောအဲ့လိုများသွားပြီးတော့ရှုပ်ထွေးသွားမှာကိုကျွန်တော်မလိုတဲ့အတွက်မလိုချင်တဲ့အတွက်မတင်ပြတာပေါ့နော်ဒါဒီတစ်ခါကလည်းကျွန်တော်စိတ်ထဲမှာလည်းဘာမှမရှိပါဘူးကောင်းပါလေးဗီဒီယိုကျွန်တော်သဘောကျလို့ချစ်လို့ share လိုက်တာပေါ့နော်ဒါပါပဲပုံလေးကြဲကြဲကြွားတက်ပြကြောင်းဘာကြောင့်လဲအော်အောက်ကကွန်မန့်တွေမှာကျွန်တော် fan တွေကအရင်အဲ့လိုပြောနေရအောင်အဲ့မတိုင်အဲ3 4 5ယောက်ရှိတယ်ကျွန်တော်ကို messenger မှာစကားလာပြောရင်သူတို့မှအဲ့လိုသူတို့ရည်စားရှိတဲ့ကြောင့်လည်းကျွန်တော်ကိုအယမ်းကြွားတာအဲ့လိုဟိုကထားပါတော့မန္တလေးမှာကျွန်တော်ပါဝင်တဲ့ဇာတ်ကားဖြစ်တဲ့ရည်ရွယ်မှုကားကိုသူတို့ကြည့်ဖို့တွားတယ်အဲ့ဒါကိုဒီတိုင်းပြောလဲရတယ်နော်တခုခုဆိုကျွန်တော်ကိုအယမ်းကြွားတယ်ဆိုတော့ကျွန်တော်လည်းအခွင့်အသာတဲ့အချိန်မှာပြန်ကြွားတဲ့သဘောပါပဲအဲ့တော့ဘူမာကြီးရဆင်ပြေတာပြက်ပြက်တယ်လို့လည်းထင်နေကြတာကိုကြိုးစားကြတယ်အဆင်ပြေပါတယ်ကျွန်တော်တို့ဘဝကျွန်တော်တို့ပတ်သက်ခဲ့တဲ့တန်တန်း6နှစ်မှာအကြအောင်ပြတ်ဘူးလားဆိုလို့16ရက်လောက်ပဲရှိပါတယ်ဟုတ်ကဲ့ပါကျူးလဲကျောင်းလေးကိုမင်းကမင်းကတော့မင်းကချစ်ကြတယ်ပေါ့ဟုတ်ကဲ့မရိုတဲ့တဲ့လူတွေတော့ဘုံလေးချက်ပြီးခြင်းမရိုတဲ့တဲ့ဒီဒီကင်လုပ်တဲ့လူဆိုတော့ဘုံလေးချက်ပြီးခြင်းโอเคแล้วเนาะกูชื่อตายกูနေတာတော့ကောင်းတာပေါ့เนาะกูอ่ะยังไม่รู้ดับเนี่ยกอมาลีอ่ะโรรายังหลุดจริงเลยဆိုတော့လဲတိတ်တော့လဲစိတ်မပြေဘူးကျွန်တော်လည်းအကြံမပေးတော့ဘူးဗျာโรรายังไม่รู้ดับอ่ะยังย่อไม่รู้ดับอ่ะだแม้ชิดแต่เนี่ยโรรามันไม่ใช่นี่ว่ะကျွန်တော်အဲ့ဒီအပိုင်းလေးမှာသူရိုက်သမျှရှူတင်နေမှာလဲကျွန်တော်ပါပါတယ်ကျွန်တော်လည်း behind the scene ရိုက်ထားတာတွေရှိတယ်သူရိုက်နေတော့လဲကျွန်တော်ရိုက်ထားတဲ့တပုံလေးလည်းရှိအာစားလုပ်တဲ့ဟိုကကျွန်တော်သူဝတ်တဲ့ပုံစံသူရိုက်တာလေးကျွန်တော်သဘောကျတယ်ပေါ့နော်အဲ့ထက်သဘောကျနေတယ်ဆိုတော့သူဗီဒီယိုလေးအဲ့ဗီဒီယိုလည်းကျွန်တော်တင်စေချင်တယ်ဒီဗီဒီယိုလေးတင်မှာပါညာပြောပြီးကျွန်တော်ကိုယ်တိုင်သဘောကျလို့အဲ့တိုင်းပဲပေါ့နော် share လိုက်ကွာသူ့ဘောဘလောက်ကြီးအကောင်းဆုံးစပုတ်ပြရပြီဘလောက်ကြီးလေလုပ်ပေးခဲ့လေပေါ့အဲ့ဒါလေးကျွန်တော်ဖေးပါဦးလေပြည်ပြီးပြောပါဦးနည်းနည်းပေါ့ပလန်လေးပါလေးရှိမလားပရိသတ်ကြားရင်လည်းပလန်ပြီးတော့ကြားပါကျွန်တော်ကြိုးစားနေကြားပါပြီကျွန်တော်ကြိုးစားအဲ့လောက်ပါအကြလေးပေါ့နော်အဲ့လောက်ပါပဲကျွန်တော်လည်းမပြောနိုင်ဘူး surprise လုပ်ပါလား surprise လုပ်ပါလားလုံးလုံးပါလေအခုလောလောဆယ်တော့ကြိုးတော့မပြောတတ်သေးဘူးကျွန်တော်သူ့နဲ့ညှိအောင်ဟောအဲ့ကောင်မလေးစိတ်တိုင်းကြနေပြရလားကျွန်တော်အများသူစိတ်တိုင်းကြပဲနေရတာ။မျိုးလေးကိုအများဆုံးကမျိုးလေးဖြစ်နေရပါဘူး။ဟုတ်ကဲ့။အဲ့ဒါလည်းအဲ့ဒါလည်းမျိုးလေးပြောတာ။ဟုတ်ကျွန်တော်ရေးတဲ့ဟိုကကျွန်တော်သိပါတယ်။ကျွန်တော်တမျိုးလေးကိုကြတော့တောက်လျှောက်ဆိုတဲ့ခါကျတော့တမျိုးလေးတိုင်းပဲပြီးအောင်မဆိုတော့ပဲနဲ့တစ်ကိုဖြောက်လိုက်တာပေါ့နော်။အဲ့လိုဆိုတော့ဒါတခုခုတော့အဲ့လိုထူးကြမယ်လို့ထင်တာပဲလေနော်။ကြော်ခွားရှားများနဲ့တိတ်ကိုအချိုးပေးမြင်နေရတဲ့မျိုးလေးကျွန်တော်တယောက်တည်းလှုပ်လှုပ်နေတာပေါ့နော်။ကျွန်တော်ဟုတ်ပါတယ်ဒီ SID ဆိုပြီးတော့ကျွန်တော်လို level ကနေပြီးတော့ကျွန်တော်တယောက်တည်းကျွန်တော်တော့ပဲသင်းထုတ်တဲ့ဟာကျွန်တော်ရက်တည်နေရပါဘောเนาะကျွန်တော် GOAD အခွေထွက်ဖို့ run နေတဲ့ချိန်မှာဒီ BJ team ကညီကိုတွေနဲ့ကျွန်တော်ချိတ်ဆက်မိတယ်ကျွန်တော်ရဲ့ management တွေအကုန်လုံးကိုသူတို့ like ကင်ပေးတယ် like ပြီးတော့ဖန်တီးပေးတယ်ဆိုတော့အဲ့ကနေကျွန်တော်တို့ယုံကြည်မှုတွေတစ်စင်းတစ်စင်းတိုးလာတယ်ပြီးတော့ဒီ level မှာပါတဲ့ညီကိုမောင်နှမတွေအကုန်လုံးရဲ့ဖန်တီးမှုတွေလည်းကျွန်တော်သဘောကျတယ်ဆိုတော့ကျွန်တော်တို့လက်တွဲပေးကြတယ်ပေါ့ဟုတ်ဟုတ်ကဲ့ပါဟိုဟာပြည်သူတွေအားလုံးပျော်ရွှင်ပါစေကျန်းမာပါစေအန်ရကင်းပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်ကျေးဇူးများကျေးဇူးပါကျေးဇူးများကျေးဇူးပါ